ချက်ရည်သားဟောင်းတယောက်ကငါငါအကြောင်းဆိုတာလားညီလေးကဆိုပြီးသူလာပြောတယ်သူမျက်နှာပြူနေတယ်မလားအခုပဲမတိတ်တာကြောင့်ပေါ့ချဲအတားမြန်တယ်လေသူကကြောင့်အေးစစ်စစ်သမားအေးစစ်စစ်ပဲလှုပ်ချင်တာကိုကကြောင့်ဆွတ်အောင်မရဘူးနင်တို့ဟာဘယ်လိုအဲ့လိုမျိုးဇွတ်ပြင်းနေအဲ့လိုမျိုးကြောင့်တော့အဲအဲ့လိုမျိုးရန်ဖြစ်နေပြီဆိုလို့ချင်းအော်ပဲဆိုတော့ငါ့ကိုအာဝါပေးအောင်အဲ့လိုမျိုးအပေးချင်မှဟုတ်ဆိုအဲ့လိုမရဘူးပေးအာဝါပေးဆိုအာဝါပေးခံလိုက်တာအဲ့ဆိုပြီးတော့ရောဟုတ်တယ်ပထမဆုံးပွဲတက်တာဒါမဲ့ချဲဟိုပေါ့အရင်တော့ကလည်းဟိုပွဲတွေပါဆိုမောင်လေးနဲ့ပဲသွားများပါတယ်ဟိုချဲတို့ဒီ Share Fan Super ပွဲပါဆိုမောင်တော်မနှစ်ယောက်ပဲသွားတာပေါ့မောင်လေးနဲ့အမြဲတမ်းတူတူသွားပါတယ်ဟုတ်အာမောင်လေးကတော့ဒီသချင်းလေးလည်းလှုပ်ဖြစ်နေရပေါ့အခုဒီချပါတယ်တို့ဒီတခုပဲပြောမှပြေတော့အာမြန်မာဆန်ဆန်လေးပေါ့ပါချောအများကြီးပေါ့နည်းနည်းထွက်တယ်ဒါမဲ့အဲ့ချဲမှမတော့ဒီချစ်လို့အပါတယ်နဲ့ဒီတခုပဲပြောမှအလိုက်ပြေတော့သူ့အတွက်အဲ့ဒါဟိုပြိသက်အတိမတ်ပြူဆုံးသချင်းလို့ထင်ပါတယ်ဟုတ်ဟုတ်ပါဟွာကျောင်းတော့အချင်းလေးကိုလည်းတော့ဒီစပြီးတော့ဒီကောင်းလို့တော့ချင်းလေးကိုလည်းဟိုလိုပါဘာလို့လဲဆက်မောင်တို့အတော့နည်းနည်းအေးလို့ဘာလို့သူသချင်းနေတော့သူလုံနေမှလည်းပြောတော့ချဲရပေါ့ချဲတဲ့မြူးလေးဆိုတယ်သူကတော့ဒီအသေးခွဲတစ်ချက်မှုလေးတွေပဲသူကဆိုချင်တာပေါ့နော်အဲအဲ့လိုမျိုးအဲ့လိုမျိုးပြောသူတေချာလေးပေါ့လုံမယ်ပေါ့အဲ့လိုမျိုးပြောဟုတ်တယ်ရမ်းဆက်တာအိမ်မှာဟိုယောက်ျားလေးနဲ့မိန်းကလေးနဲ့ရှိတယ်ဒါမဲ့ချဲတို့မိန်းကလေးနဲ့ကမဆက်တော့ယောက်ျားလေးနဲ့ကအဲ့လိုအေးပြီးတော့ရမ်းဆက်တာတယ်အဲ့လိုမျိုးဟုတ်ပါတော့ကျွန်တော်တချင်းများလေးကိုအမားပဲစီစဉ်တယ်များတယ်ကျွန်တော်ကဟိုဆိုးလေးနေရာတော့ဒီဓာတ်ရိုင်းလေးအကုန်လုံးပေါ့နော်ဒီဓာတ်ရိုင်းလေးကအမားပဲစီစဉ်တယ်များပါတယ်ချဲတို့နေနေလည်းအခုချိန်လေးလည်းဘာဖြစ်သင်ယူနေရအောင်မှာဒါလွဲတာလေးလည်းရှိရပေါ့နော်ဘဝချက်မားလေးလည်းရှိရဲအဲဒါမဲ့ဟိုပေါ့အဲစင်ပြေသွားတယ်လည်းရှိရဲဆိုတော့ဒီပုံမှာလည်းပြဿနာတွေနေနဲ့နားလည်ပြီးတော့အပြည့်အတွက်လည်းကျွန်တော်မနမနေအောင်အခြေစစ်တင်ပါတယ်ဟုတ်သူကမနေ့ကတော့တော်တော်ဝါဖြစ်ပါဘာလို့သူအများကြီးတိုက်ခိုက်တာလည်းသူအများကြီးကျွန်တော်လည်းအများကြီးကြောက်ပါတယ်အဲသူစီကကျွန်တော်ဘာဖြစ်ပါလို့ကို့မှာဒီရှိမှာသူအဲ့လိုကိုတော့အခက်ခဲများတော့သူကြိုးလာတယ်ကို့ကလည်းပြင်တော့ဉာဏ်လည်းမလုံးနဲ့သူရှောင်းဦးတင်းကိုလည်းသူအများကြီးပြောပြီးသူကတော့တော်တော်အခက်ခဲကြတာဒီလိုမျိုးရောက်ဖို့အများကြီးကြိုးစားကြတယ်ဟုတ်ရောပီးတာပါတယ်ကျဲကျွန်တော်ဘာပေါ့ကျွန်တော်တို့သူမပြောထားဘူးအာဘာမှလည်းမချုပ်ချယ်ထားဘူးပေါ့ဒါမဲ့အလုံးတစ်ခုလုံးတဲ့အချိန်မှာတော့တေချာစိတ်နှစ်ပြီးတော့လုပ်ဖို့ပေါ့နော်အဲ့ဒါလည်းနောက်တစ်ခုကရေးသားတွေပါထိုင်းရင်လည်းအဲ့လိုပေါ့ကိုကတမိုးထားအောင်ပဲပေါ့အဲ့အဲ့လိုမျိုးလေးတော့ပြောတယ်မသူကရေးသားမထားဘူးခုတတိလေးအဲ့လိုရေးသားမထားအောင်အဲ့လိုတိုင်းအေးအေးတယ်ပေါ့အေးဒီအစနဲ့အဲ့လိုမျိုးတော့ရှိရဲ့ဒါမဲ့အဲ့လိုဘာဖြစ်ဖြစ်မွန်နမတွေတနေမင်းရှိရဲ့ချဲတို့မွန်နမတွေကကြာအရန်ပွင့်လဲနေအိမ်မှာကြာတော့ဟုတ်ကွာမောင်လေးကအဖေတို့နဲ့ဆင်တဲ့တည်းနဲ့အဖေရဲ့မျိုးရိုးနဲ့ဆင်တာပေါ့ဟုတ်တယ်နော်ဟုတ်လားဆင်ပါတယ်ကျွန်တော်မှမှလည်းနည်းနည်းတော့ဆင်တယ်အဲ့လို तू ကတော့အဲ့လိုအဖေနဲ့ဆင်တာပေါ့ဖေဘက်ကိုတူတာအဲ့လိုအသိမရှိတော့ဘာလို့ကိုယ့်ရဲ့ဘာသာကိုယ့်ကိုယ်တော်မှာပြည့်ရဲ့အဲ့လိုဆင်ရတာကိုတော့ဘာလို့အမားကလည်းတော့ကြည့်တယ်ဘာလို့ဒီတခြားလူတွေကသူ့ကိုလည်းလို့ရရင်လည်းဘာလို့ဒီကဒီအလုပ်ပိုင်းအဲ့လိုမျိုးနားလည်ပြီးသူ့အလုပ်ကိုရမ်းချစ်ပြရတာဆိုရမယ်ဟုတ်ရမယ်လို့မထင်တာအဲ့လိုဆိုတော့အဲ့လိုခွဲရတာမျိုးအမအစင်နေပြီးတော့ကျွန်တော်လည်းအမကိုအစင်နေပါ3 minutes အတိုင်းပဲဖြစ်ပါတယ်အဲ့လိုမျိုးချဲတော့ကကျတော့အိမ်မှာကျတော့အမေကြီးနဲ့လည်းလို့ပွင့်ပွင့်လင်းလင်းရှိရပါဘူးတိုင်လုံးနဲ့ကအကောင်လုံးကပွင့်ပွင့်လင်းလင်းပဲရည်စားထားလည်းဘာမှရှိုးစရာမလိုဘူးအဲ့လိုမျိုးသူ့လည်းအဲ့လိုပြောလိုက်ရအဲ့ဘလို့တင်လဲဘာညာပေါ့သူကလည်းအဲ့ဒါဘာမှမပြောဘူး။ तू ကခြေရည်သားထားရင်တော့ထားသမျှရည်သားနဲ့အကုန်လုံးတည့်ရတယ် तू က။အဲ့လိုမျိုး तू က तू ကတိုင်ရုံးတွေဖြစ်ဖြစ်ပြီးကြံခဲ့တာ။ तू ကပြက်ပြက်သွားတယ်အဲ့လိုမျိုးဖြစ်တာ။အဲ့ရှိအဲ့လိုမျိုးကျုံလို့ဟုတ်။ငါ့ကပွဲမရှိရင်ဒါမှမဟုတ်လေကွာသူတို့လည်းနားလည်ပြီးတော့အဆင်ပြေတယ်။ तू ရဲ့ချစ်လို့အပါတယ်ထွက်တော်ဆိုအဲ့လိုပဲ तू ခြေရည်သားဟောင်းတယောက်ကငါအเจ้าဆိုတာလားညီလေးကဆိုပြီး तू လာပြောတယ် तू မျက်နှာပြူနေတယ်တဲ့မလား။အကုန်လုံးနဲ့လည်း तू နဲ့ friend ဖြစ်နေတဲ့ခါကျတော့လေကိုကတော့လည်းပဲသူ့ဘာသာသူပြက်သွားပါအဲ့လိုပါပဲ။တိုင်းမှာတဲ့တော့မတည့်ဘူးဒါကတော့မတည့်ဘူးဟိုကအဓိကလုံးကိစ္စကိုတိုင်နေရတာလုံးကိစ္စလုံးနေပုံမှာတော့တော်တော်များများတော့ကြားရတယ်ရင်းနေတာတော့ကြောက်လုံးကိစ္စတော့ပြုနေတယ်ဘယ်လိုဖြစ်စီနေတာလဲဟိုကကိုယ်လို့ရှိနေတယ်လို့ထင်နေတယ်လို့ပြောတာဟာဘာတခုပဲမတိတ်တာကြောင့်ပေါ့ချဲအတားမြန်တယ်လေ तू ကကြောင့်အေးစစ်စစ်သမားအေးစစ်စစ်ပဲလှုပ်ချင်တာကိုကကြောင့်ဆွတ်အောင်မရဘူးနင်တို့ဟာဘယ်လိုအဲ့လိုမျိုးဇွတ်ပြင်းနေအဲ့လိုမျိုးကြောင့်တော့ခါကြမတိတ်ဘူးဒါမဲ့လေဟိုကပေါ့ချဲတို့မောင်နှမတွေကတော့ဟိုကပေါ့ဘယ်လိုပြောရင်းနှီးနှီးရှိရဲအဲ့လိုမျိုးဒါဘာဖြစ်ဖြစ်တိုက်မြင်ပါတယ်အဲ့လိုမျိုးကျွန်တော်ကတော့တယောက်တယောက်ရမ်းချစ်တယ်ချစ်ပြီးတော့မှအဲ့ဟိုကပေါ့အဲကြီးစင်ငယ်လိုက်ကတယောက်တယောက်အပြန်လန် respect ရှိရဲ့
အဲ့လိုမျိုးရမ်းဖြစ်နေပြီဆိုလို့ရှိရင်အော့ပြီဆိုရင်ငါ့ကိုအဝါပေးအောင်အဲ့လိုမျိုးအပေးချင်မှဟုတ်ဆိုအဲ့လိုမရဘူးပေးအဝါပေးဆိုရင်အဝါပေးခံလိုက်တာအဲ့ဆိုပြီးတော့ရောအဲ့လိုမျိုးသူကလည်းဘယ်လိုပြောမလဲငငယ်လေးကခြေတော်မှတော့ကအမြဲတမ်းအတူတူပဲသွားခဲ့တာခြေတော်မမရနော်ရွှေပန်စူပေးပွားတော့ဆိုခြေဘယ်သူမှတော့မသိဘူးအာဘယ်သူမှလည်းမသိဘူးအဲ့ချိန်မှဟိုကဘာလဲမနမနှစ်ယောက်တည်းလေးတိရမလားအားငယ်ပြီးတော့အခန်းကြီးထဲမှာလေအဲ့လိုမျိုးဟိုခန်းမကြီးထဲမှာအဲ့လိုမျိုးပေါ်တော့ဒါသွားခဲ့ရတာပေါ့ဒီလိုအမတ်တရသူနဲ့ကတော့ပွဲတွေပါလေတော့အမြဲတမ်းလိုလိုတူသွားပြစ်ပါတယ်ဟုတ်โอเคအဲရှိပါတယ်ဟိုပေါ့ချက်မောင်လေးကိုလည်းအဲချက်မောင်လေးကိုလည်းဒီပေါ့သချင်းလေးတွေပေါ့သူလှုပ်ချင်တဲ့သချင်းလေးတွေကိုချေလဲသူကတော့အဲ့လိုဆွေးမှုလေးပေါ့နော်အဲ့လိုမျိုးလေးလှုပ်ချင်တာဆိုခုနောက်ပိုင်းတော့ကိုယ်စိတ်တိုင်းကမလုပ်တော့ပါဘူးလို့သူ့သဘောတိုင်းပေါ့နော်အခုမင်းခန့်ရေးပေးထားတဲ့သချင်းပေါ့နော်ဒါတိတိဆိုမင်းခန့်ရေးပေးထားတဲ့သချင်းလေးလည်းထွက်လာမယ်အဲသူလည်းအကောင်းဆုံးပြအောင်တော့အလုတ်ထားပါတယ်ဆိုတော့ထွက်လာရင်လည်းအားပေးပါအောင်လို့အဲဒါချက်ကိုချက်သလိုမျိုးချက်မောင်လေးကိုလည်းချက်ပေးပါအောင်လို့ပြောချင်ပါတယ်ပြိတ္တိအားလုံးချက်မှချက်လာပါစေဟုတ်ပါတော့ကျွန်တော်မကြခင်ပါတော့တချင်းအစ်တလေးထွက်ဖို့ရှိပါတယ်အဲစင်းတလေးထွက်လာခဲ့တယ်အားပေးပါအောင်လို့နည်းနည်းပေါ့တော့အမလေးပါခဲ့လို့ပြောပါတယ်